အားလုံးပဲမင်္ဂလာပါလူလေးတို့ပေးစာများပေးစာ24အောက်တိုဘာ9ရက်1949ခုနှစ်လူလေးမင်းတို့အရွယ်မှာကို့အကြောင်းနဲ့ပတ်သက်လာရင်ဘာကိုမှထိန်ချမ်းမထားပဲပွန့်ပွန့်လင်းလင်းပြောလို့ရှိကြတယ်ဒီလိုပြောတဲ့အတွက်မင်းတို့မှာပရိယေဝေဝုတ်များတဲ့လူတွေရဲ့တားကောင်အပြစ်ကိုမကြာခဏကြာရောက်လို့ရှိကြတယ်မင်းတို့ရဲ့မိတ်ဆွေကောင်းတွေပါလို့ပြောတဲ့လူနှုံလူအလူညံ့လူဖြင်းတွေရဲ့ဇကားကိုအဟုတ်ထင်တတ်ကြတယ်။ဒီမှာတင်ကလျာဏမိတ်တဆိုတဲ့အဖိုးထိုက်တန်တဲ့အရာကိုပေးလိုက်ကြပြီ။သူတို့ကိုအကျွမ်းမဲ့ယုံစားသွားကြတော့တာပဲ။ဒါနဲ့အတူကို့မှာအဆုံးရှုံးကြီးဆုံးရှုံးရုံတင်မကတော့ပဲအပြက်စီးကြီးပြက်စီးကြရတော့တာပဲ။ခုမင်းဟာလူတော်ကိုတွေ့ရတော့မှဆိုတော့အဲ့ဒီလိုမိတ်ဆွေမျိုးကိုတတိထားပြီးရှောင်ပါ။သူတို့ကိုကြည်ဖြူစွာစီးကြူပါဒါပေမဲ့ယုံကြည်စွာမစီးကြူပါနဲ့သူတို့ကိုလေးမြတ်မှုနဲ့ဆက်ဆံပါယုံကြည်မှုနဲ့မဆက်ဆံပါနဲ့မင်းကိုမင်းတတ်လာပြီးသိလာပြီးအထင်နဲ့မြင်မြင်ချင်းမင်းမိတ်ဆွေဖြစ်ပြီးလို့မအောင်မိပါနဲ့ခဏတစ်ပြုတ်အသည့်အကျွမ်းဖြစ်တော်မှအချိန်အနည်းငယ်ကလေးအတွင်းမှာကိုမိတ်ဆွေလို့မအောင်မိပါနဲ့စင်မှန်တဲ့မရင်ဆွေချဆက်ဆံရင်းမျိုးဆိုတာတစ်ပင်ဆိုင်တလို့တဖြည်းဖြည်းချင်းသာကြီးထွားတိုးတက်လာခြင်းဖြစ်တယ်။မိတ်ဆွေဆက်ဆံရင်းဆိုတာတဦးကိုတဦးအပြန်အလှန်သဘောပေါက်နားလည်မှသာလျှင်ခိုင်မြဲကြီးထွားလာတတ်တဲ့အရာမျိုးဖြစ်တယ်။လူငယ်တွေကြားထဲမှာအမိခံမိတ်ဆွေတငယ်ချင်းဆက်ဆံရင်းမျိုးဆိုတာလည်းရှိသေးတယ်။အဲ့ဒီဆက်ဆံရင်းမျိုးကတော့ခဏတစ်ဖြုတ်သာနှွေးထွေးတာမျိုးပဲ။ဒီလိုမိတ်ဆွေဆက်ဆံရင်းမျိုးကတော့ပေတဲ့တေတဲ့နေရာမှာတွေ့လာကြပြီးမြန်မြန်မိတ်ဆွေဖြစ်သွားကြတယ်အပျော်ပါလိုက်စားတဲ့နေရာမှာခိုင်မာတိတ်သေးမှုကိုရနေလေတော့သူတော်ချင်းချင်းသတင်းလွေ့လွေ့လို့ခေါ်ရမလားပလင်းတူဘူးဆိုလို့ခေါ်ရမလားမသိဘူးအမှန်ကတော့ဒါကိုမိတ်ဆွေဆက်ဆံရေးလို့မခေါ်သင့်ဘူးစာရိတ္တတရားနဲ့ကောင်းမြတ်တဲ့အပြုမူတွေကိုဖြည့်ဆည်းဖို့အတွက်လူမိုက်တသိန်းပေါင်းဖော်ခြင်းသာဖြစ်တယ်တမာမိတ်တာမဟုတ်ဘဲမတမာမိတ်တာသာဖြစ်တယ်အဲ့ဒီလိုမတမာမိတ်တာမျိုးကိုတရားယုံတို့ဘာတို့ကတောင်အပြစ်ပေးတင်တယ်လို့ထင်တယ်။ကြည်စမ်းပါအောင်။ဒီလိုမကောင်းတဲ့ပေါင်းဖော်မှုမျိုးကိုကလျာဏမိတ်တာမိတ်ဆွေဆက်ဆံရေးစသဖြင့်မရှက်မကြောက်မိုက်မိုက်မဲမဲခေါ်နေကြသေးတယ်။အဲ့ဒီလိုမိတ်ဆွေတငယ်ချင်းမျိုးဟာမကောင်းမှုကိုလှုပ်ဖို့အတွက်အချင်းချင်းပိုက်ဆံချေတယ်။သူတို့အပေါင်းအသင်းအတွက်အုပ်စုလိုက်ရန်ဖြစ်မယ်။ကိုယ်အတွင်းရေးရယ်မပြောအပ်တာရဲလို့မခြံတော့ပဲ။တိတမယကိုရောအပိုစာရွားတွေကိုရောအကျဲချက်ပြီးပြောမယ်အဲ့ဒီလိုပေါင်းသင်းနေရင်ကမမျော်လင့်တဲ့အကြောင်းတစ်ခုကြောင့်ကွဲကွာသွားကြပြီဆိုရင်လေတယောက်ကိုတယောက်မျက်စောင်းတောင်လက်မကြည့်ကြတော့ဘူးတတိလည်းမရကြတော့ဘူးသူတို့ရှုပ်ခဲ့ပွေခဲ့တာတွေမကောင်းပြောပြီးရဲစရာဖြစ်အောင်လှုပ်ကြတဲ့အခါမျိုးတွေကြမှာပဲအမတ်တရဖြစ်ပြီးသူ့အကြောင်းကိုပြောပေါ်ရတော့တယ်ဒါကြောင့်အပေါင်းအသင်းနဲ့မိတ်ဆွေချားမှာကြီးမားတဲ့ခြားနားချက်ကြီးရှိတယ်ဆိုတာကိုသတိရပါ။ဘာဖြစ်လို့လဲဆိုတော့ကိုယ်နဲ့စိတ်တူသဘောတူရှိတဲ့အပေါင်းဖော်ဟာမကြာခဏဆိုသလိုမကောင်းတဲ့အလွန်အန္တရာယ်ကြီးတဲ့မိတ်ဆွေဖြစ်လာတတ်လို့ပဲ။လူတွေဟာမင်းအပေါ်ကိုအကဲဖြတ်ရမှာမင်းအတိုင်းဝိုင်းမင်းအပေါင်းဖော်တွေဟာဘယ်သူလဲဆိုတာကိုကြည့်ပြီးအကဲဖြတ်လေရှိတယ်။ဒါအကြောင်းပဲမဟုတ်ဘူးစပိန်စကားပုံတစ်ခုရှိတယ်။အဲ့ဒီစကားပုံကတော့သင်ဘယ်သူနဲ့နေတယ်လဲဆိုတာပြောပါသင်ဘယ်သူလဲဆိုတာပြောပြမယ်တဲ့ဒီစကားပုံလေးဟာတော်တော်မှန်တဲ့စကားပုံကလေးပဲမိမိရဲ့မိတ်ဆွေကိုလူနှုံလူအအဖြစ်လူဖြင်းလူညံ့အဖြစ်ရောက်အောင်လုပ်တဲ့လူဟာသူ့မှာမကောင်းတဲ့ရည်ရွယ်ချက်တစ်ခုရင်လည်းရှိရမယ်ဒါမှမဟုတ်ဖုံးကွယ်ကျင်တာတစ်ခုရင်လည်းရှိရမယ်ဒါပေမဲ့တပြိုင်နက်တည်းမှာကိုကလူဖြင်းလူမိုက်ကိုဝေးဝေးကရှောင်ရင်သူတို့နဲ့ရန်သူဖြစ်เสียရလဲအကြောင်းမရှိတော့ဘူးပေါ့လောကမှာလူဖြင်းလူမြိုက်ဆိုတာအများသားကလားဖေဖေဟာလူမိုက်နဲ့ဖြစ်စီလူဖြင်းနဲ့ဖြစ်စီမဟာမိတ်လည်းမဖွဲ့လို့ဘူးပฏิပက္ခလည်းမဖြစ်ချင်ဘူးဒီနှစ်ခုဂျားထဲမှာစိတ်ချရတဲ့ဂျားလန်းကိုပဲရွေးချယ်တယ်သူတို့နဲ့ပုဂ္ဂိုလ်ရေးအရာဘာမှမဖြစ်တည်တိုင်းသူတို့ရဲ့မကောင်းမှုတွေမိုက်မဲမှုတွေကိုမင်းမကြိုက်တော့ဘူးဆိုရင်မင်းဟာရန်သူကြီးဖြစ်လာတော့တာပဲသူတို့နဲ့မိတ်ဆွေဖြစ်ပြီးရင်နောက်ကြောက်စရာကောင်းတာတခုကတော့ဘက်ပြန်ပြီးကို့အပေါ်မှာရန်ညှိုးထားလာတတ်တဲ့ကိစ္စပဲလူတိုင်းကိုကိုပေါင်းစိတ်ခွာဖာသီးဖာသာဆက်ဆံပါဒါပေမဲ့ဘယ်သူကိုမှကိုပေါင်းစိတ်ခွာဖာသီးဖာသာဟန်မျိုးမပြပါနဲ့
အဖြစ်လို့လဲဆိုတော့ကိုပေါင်းစိတ်ခွာဖာတိဖာတာဟန်မျိုးပြတာဟာနစ်လိုပဲမကောင်းတဲ့အပြင်ကို့အတွက်လည်းအလွန်အန္တရာယ်များတတ်လို့ပဲလူတော်တော်များများဟာတကယ်ကိုပေါင်းစိတ်ခွာဖာတိဖာတာနေပြီးအဲ့ဒီလိုဟန်မျိုးမပေါ်အောင်မနေတတ်ကြဘူးလူတော်တော်များများဟာရဲစရာကောင်းလောက်အောင်အတိရခက်ပြီးဘာမှမဟုတ်တဲ့အသေးဖွဲကလေးတွေမှာဖာတိဖာတာကိုပေါင်းစိတ်ခွာနေတတ်ကြတယ်တချို့ကြတော့လေမတိတာစိုးဝါးစွာကိုတိတာမှန်သမျှကိုလိုအပ်တာရောမလိုအပ်တာရောအကုန်လျှောက်ပြောတတ်ကြပြန်ရောမိတ်ဆွေကိုဘယ်လိုရွေးချယ်ရမယ်ဆိုတာကိုသိပြီးရင်နောက်အရေးကြီးတဲ့အချက်တစ်ခုကတော့အပေါင်းအသင်းကိုဘယ်လိုရွေးရမယ်ဆိုတဲ့အချက်ပဲကို့အထက်ကလူများနဲ့ပေါင်းသင်းနိုင်အောင်တတ်နိုင်သမျှကြိုးစားပါသူတို့နဲ့ပေါင်းသင်းနိုင်တည်နေအမျှကိုလည်းမြင့်တက်လာမှာပဲကိုအောင်နိုင်ကြတဲ့သူတွေနဲ့သာပေါင်းသင်းရင်သူတို့နဲ့ပေါင်းသင်းသည်နဲ့အမြကိုလည်းနှိမ့်ဆင်းပြီးအောက်တန်းကျသွားမှာပဲဖေဖေမကြာခဏပြောဘူးတဲ့အတိုင်းမင်းဘယ်အပေါင်းအသင်းကိုပေါင်းတယ်လဲဆိုတာကိုကြည့်ပြီးမင်းဘယ်သူလဲဆိုတာကိုဆုံးဖြတ်တယ်ကိုအထက်ကလူနဲ့ပေါင်းသင်းရမယ်ဆိုတဲ့ဇကားကိုတလွဲအတိတ်ပဲမကောက်နဲ့အောင်မျိုးရိုးကုန်အဆင့်အတန်းမြင့်တဲ့လူကိုပြောတာပဲလို့မကောက်နဲ့အောင်ဒါတွေကိုဖေဖေပြောနေတာမဟုတ်ဘူးဖေဖေပြောတဲ့ကို့အထက်ကလူဆိုတာကို့ထက်စာရိတ်တာအယစိတ်ထားအယအရေးချင်းအယတာတဲ့သူပဝင်းကျင်ကလူတော်လူကောင်းလို့ချီးမွမ်းခံရတဲ့လူမျိုးကိုဆိုလိုတာကောင်းတဲ့အပေါင်းအသင်းမျိုးရှိတယ်တစ်မျိုးကတော့ဘျူးမွန်းလို့ပြင်သစ်တို့ခေါ်တဲ့အပေါင်းအသင်းမျိုးအဲ့ဒီလူတွေဟာနန်းတွင်ရေးရာကိစ္စများမှာယဉ်ကျေးတည်ပွန်ကြတယ်လူဘဝရဲ့ပျော်ရွှင်ကြည်နူးစရာကိစ္စတွေမှာတက်ပွန်လိမ်မာကြတယ်။နောက်အပေါင်းအသင်းတစ်မျိုးကတော့ထူးခြားတဲ့အရေးအချင်းတစ်ခုခုကြောင့်ထင်ရှားသူတွေထူးခြားပြီးတကိုးရှိတဲ့ဝိဇ္ဇာပညာရက်များနဲ့သိပ္ပံပညာရက်များမှာကျွမ်းကျင်တက်မြောက်သူတွေဖြစ်တယ်။ဖေဖေအနေနဲ့ပြောရရင်တော့စာရေးဆရာကြီးအက်ဒီဆင်တို့၊ကဗျာဆရာကြီးပုတ်တို့ဆိုတဲ့ပုဂ္ဂိုလ်ကြီးတွေနဲ့ပေါင်းသင်းရတာကိုယ့်အထက်ကပုဂ္ဂိုလ်တွေနဲ့ဆက်ဆံရတယ်လို့ထင်မိတယ်။သူတို့နဲ့ပေါင်းသင်းရတာဟာဥရောပမှာရှိတဲ့အမျက်ဆုံးအတော်ဆုံးအရေးရင်ဆုံးမိညင်မင်းသားတွေနဲ့ပေါင်းသင်းရသလိုပဲမပေါင်းအပ်တဲ့နိုင်ကြတဲ့အပေါင်းအသင်းဆိုတာကတော့သူတို့ကိုယ်တိုင်လဲဘာအရေးအချင်းမှမရှိအောက်တန်းလဲကြသူတို့ကိုယ်ကိုသူတို့အဟုတ်တင်မကောင်းမှုလောက်တာကိုလဲအားပေးအားမြောက်လောက်တဲ့သူမျိုးတွေကိုဆိုလိုတာအပေါင်းအသင်းထဲမှာငါတော်တယ်ငါသားတယ်ဆိုပြီးပဝင်မြင့်တက်ကြတာတွေရှိတတ်တယ်ဒီလိုထင်ခြင်းဟာမိုက်မဲယုံမြမကမာလဲမှားတယ်လောကမှာအဲ့ဒီလိုထင်တာတော့အောက်တန်းကြတာမရှိဘူးမင်းကမေးကောင်းမေးမယ်ဒီလိုဆိုရင်လူတယောက်မှာအကောင်းဆုံးသောအပေါင်းအသင်းအတိုင်းဝိုင်းထဲကိုရောက်အောင်လုံနိုင်တဲ့စွမ်းအားမရှိတော့ဘူးလားလုံရင်လည်းဘယ်လိုလုံရမလဲလို့မေးကောင်းမေးမယ်လုံနိုင်တဲ့စွမ်းအားရှိတယ်လို့ပဲဖြေရမှာပဲဘယ်လိုရှိသလဲကိုယ်တိုင်ကထိုက်တန်အောင်နေပြရလိမ့်မယ်သူကိုယ်တိုင်ကလူကြီးလူကောင်းတယောက်ရဲ့အခြေခံမျိုးရှိဖို့လိုတယ်အသိပညာရှိလာရင်အမျိုးကောင်းသားပြပြလိမ့်မာရင်ကြီးရင်ကောင်းတဲ့အပေါင်းအသင်းကိုရမှာပဲမင်းကိုမကြာခဏပြောဘူးတဲ့အတိုင်းရင်ကြီးတိမ်မွေ့ခြင်းနဲ့မွန်ကြီးရင်ကြီးခြင်းဟာအခြားသောကောင်းတဲ့အရေးချင်းများကိုအယောင်တင်ပေးတယ်အစင်တန်းစာဆင်မြန်းပေးတတ်တယ်ဒါတွေမရှိရင်မင်းမှာဘယ်လောက်ပဲအသိပညာရှိသည်ဖြစ်စေပဲလောက်ပဲပြည့်စုံသည်ဖြစ်စီအဲ့ဒီပညာနဲ့ပြည့်စုံမှုဟာထင်ပေါ်မှာမဟုတ်ဘူးမွန်ကြီးယဉ်ကျေးခြင်းမရှိတဲ့ပညာရှိသူခမိန်ဟာကဝိလူကြွားတယောက်ဖြစ်ယုံပဲရှိမှာပဲမွန်ကြီးယဉ်ကျေးခြင်းမရှိတဲ့ဒသနာဆရာတယောက်ဟာလောကကြီးကိုအရွက်တိုက်တဲ့ဂွားစာတယောက်ပဲဖြစ်မှာပဲဖွဲရာယဉ်ကျေးခြင်းမရှိတဲ့စစ်သားတယောက်ဟာလူရိုင်းတယောက်ပဲဖြစ်မှာပဲမွန်ကြီးယဉ်ကျေးခြင်းမရှိတဲ့လူတယောက်ဟာမနစ်မြို့စရာလူတယောက်ပဲဖြစ်နေမှာပဲလိုက်ပစိကိုမင်းရောက်တဲ့အခါမှာအတိုင်းဝိုင်းကဘယ်လိုယူဆကြသလဲဆိုတာကိုဖေဖေသိကျင်တယ်ဖေဖေမှာမင်းကိုမျက်ချီမပြတ်လိုက်ကြည့်ပြီးတစ္ဆာရှိစွာသတင်းပို့တဲ့အမျက်လုံးတစ်ထောင်ရှိတဲ့ဩဂတ်ဆက်နတ်သားတွေအများကြီးရှိတယ်ဖေဖေရတဲ့သတင်းတွေဟာအမှန်တွေပဲဖြစ်မှာပဲဘယ်လိုသတင်းမျိုးတွေလဲဆိုတာကတော့မင်းအပေါ်မှာလုံးဝမူတည်နေတယ်ပေးစာ25အောက်တိုဘာ16ရက်1949ခုနှစ်လူလေးနေ့လိုစပွဲဖြစ်အောင်လုပ်တဲ့အတတ်ပညာဟာလူတယောက်မှာအလွန်လိုအပ်တဲ့အရာဖြစ်တယ်။
ဒါပေမဲ့အဲ့ဒီအတ္တပညာအတ္တပညာကိုရဖို့ကတော့တော်တော်ကိုခက်တဲ့ကိစ္စပဲနေ့လိုစပွဲကောင်းအောင်ဘယ်လိုနေရထိုင်ရမယ်ဆိုတာဥပဒေသားတွေချက်မှတ်လို့ရတာမဟုတ်ဘူးဘယ်လိုပြုမှုနေထိုင်ရမယ်ဆိုတာကိုဖေဖေပြောပြတာထက်ကိုပိုင်ဉာဏ်ကိုပိုင်အတွေ့အကြုံကသာသင်ကြားပေးနိုင်လိမ့်မယ်ကိုကိုပြုမှုစေခြင်းတလို့သူများကိုလည်းပြုမှုပါဆိုတဲ့ဇာတ်တခုရှိတယ်ဒီနေ့ဟာနေ့လိုစပွဲကောင်းအောင်လုပ်ရမှာအသေးချာဆုံးနည်းလို့ဖေဖေထင်တယ်တစ်ဖက်သားကိုကိုဘာကြောင့်နစ်သက်တယ်လဲဆိုတာကိုစဉ်းစားကြည့်ပါကိုကလည်းအလားတူပြုမှုနေထိုင်ခဲ့ရင်ကိုကိုလည်းအများကနှစ်သက်ကြမှာပဲမိရဲ့အလိုဆန္ဒကိုတစ်ဖက်သားကဂရုစိုက်တဲ့အတွက်လိုက်လျောတဲ့အတွက်သူ့ကိုနှစ်သက်တယ်ဆိုရင်သူတို့ရဲ့အလိုဆန္ဒသူတို့ရဲ့အကြက်သူတို့ရဲ့အားနည်းချက်တွေဝါသနာတွေကိုလည်းမင်းအလေးထားလိုက်လျောရမှာပေါ့အဲ့ဒီလိုလုပ်နိုင်ရင်မင်းကိုသူတို့ချစ်ခင်နှစ်သက်လာကြမှာအမှန်ပဲမင်းရောက်ရှိနေတဲ့ပတ်ဝန်းကျင်အပေါင်းဖော်ရဲ့ဆန္ဒနဲ့အကန့်ညီအောင်နေပါကိုယ်စံတာကိုအတင်းရိုက်မသွင်းပါနဲ့အပေါင်းဖော်တွေကလေးနဲ့ရင်လေးနဲ့ပါပျော်ရွှင်ရင်ပျော်ရွှင်ပါသေးဖွဲရင်တောင်သေးဖွဲပါတယောက်ဟာအများရဲ့စံတာသဘောထားကိုလိုက်လျောသင့်တယ်အပေါင်းအသင်းတွေထဲမှာပုံတို့ပတ်စတွေတိတ်မပြောပါနဲ့ပုံတို့ပတ်စတွေပြောတာဟာညီငွေစရာလဲကောင်းမနစ်သက်စရာလဲကောင်းတယ်အကယ်၍စကားဆက်မိလို့အကြောင်းတိုက်ဆိုင်ပြီးပြောစရာရှိလာရင်တောင်မှကိုပြောစရာရှိတာကိုစကလုံးနဲနိုင်သမျှနဲနဲနဲ့ပြောပါဒီခါမှာတောင်မှကိုဟာဒီလိုပုံတို့ပတ်စတွေကိုပြောခြင်းလို့ပြောတာမဟုတ်ဘဲတူတောင်းတဲ့အတွက်ပြောတာမျိုးဖြစ်အောင်အများသိအောင်ပြပါအရေးကြီးဆုံးကတော့ကိုပြောတဲ့စကားအထဲမှာကိုရည်သွေးတာမျိုးတွေမပါအောင်ဂရုစိုက်ပါကိုရဲ့ကိုရည်ကိုယ်တာကိစ္စတွေကိုရည်ကိုယ်တာပြဿနာတွေကိုပြောပြပြီးသူများကိုဧည့်ခံဖို့စိတ်မကူးပါလေနဲ့ဒီအကြောင်းအရာတွေဟာကိုယ့်အတွက်စိတ်ဝင်စားစရာကောင်းပေမဲ့တခြားသူအတွက်တော့ညှိငွေစရာကောင်းပြီးစော်ကားသလိုဖြစ်နေတတ်တယ်။တကယ်တော့ဘယ်သူမှကိုယ့်ရဲ့ကိုယ်ရေးကိုယ်တာကိစ္စတွေကိုလျှို့ဝှက်နိုင်ကြတာမဟုတ်ပါဘူး။ကိုမပြောလဲသိကြမှာပါပဲ။မင်းဟာမင်းဘာသာမင်းဘယ်လောက်တော်တယ်တတ်တယ်လို့ထင်ထင်ဒီလိုထင်ချောင်းကိုအပေါင်းအသင်းတွေရှိမှတမင်္ဂလာထုတ်ဖော်မပြပါနဲ့။ဒါမှမဟုတ်ရင်လည်းအချို့လူတွေလှုပ်လေလှုပ်ထရှိသလိုကိုတော်ချောင်းတက်ချောင်းကိုပြဖို့အခွင့်ရေးရအောင်အဲ့ဒီအကြောင်းစကားဆက်မိအောင်စူးစမ်းအထောက်ချင်မပြုပါနဲ့ကို့မှာတကယ်တော်တဲ့အရေးချင်းရှိခဲ့ရင်ဒါကိုကိုမပြောသည့်တိုင်လူအများကသိကြမှာပါအဲ့ဒီလိုသိတာကပိုတောင်ကောင်းသေးတယ်မင်းဟာအမှန်ပဲကားလို့ထင်သည့်တိုင်တစ်ဖက်သားနဲ့စူးစူးညံ့ညံ့ပြင်းပြင်းထန်ထန်ငင်းခုန်ခြင်းမပြုပါနဲ့ကိုယ်ထင်မြင်ချက်ကိုတီတီငိမ့်ငိမ့်အေးအေးဆေးဆေးပြောပြပါအဲ့ဒီနီးဟာတစ်ဖက်သားသဘောပေါက်လက်ခံနိုင်စေတဲ့တခုတည်းသောနီးလမ်းဖြစ်တယ်ဒီလိုပြောရတဲ့နေ့မှာသူသဘောမပေါက်သေးရင်ဒီအကြောင်းကိုဆက်မဆွေးနေတော့ပဲတခြားစကားကိုပြောင်းပစ်လိုက်ပါကဲကျွန်တော်တို့နှစ်ယောက်ကတော့တယောက်အမြင်ကိုတယောက်လက်မခံနိုင်ပဲဖြစ်နေကြပြီအေးလေလက်မခံနိုင်ရင်လည်းအကြောင်းမဟုတ်ပါဘူးတခြားအကြောင်းပြောကြတာပေါ့လို့ရေရေမောမောနဲ့ပြောပါပဲအပေါင်းအသင်းနဲ့ပဲပေါင်းစီဖြစ်စေတုသေးတာဆံရထုံတန်းစင်လာတွေကိုလိုက်နာရတယ်ဆိုတာကိုသတိပြုပါပတ်ဝန်းကျင်တစ်ခုမှာပတ်ဝန်းကျင်တစ်ခုမှာအလွန်လျော်ကန်သင့်မြတ်တဲ့အရာတစ်ခုဟာအခြားသောပတ်ဝန်းကျင်မလျော်ကန်မသင့်မြတ်တဲ့အရာတစ်ခုဖြစ်နေတတ်တယ်အချို့သောပြက်လုံးကလေးတွေအချို့သောအဖြစ်ပြက်ကလေးတွေဟာပတ်ဝန်းကျင်တစ်ခုမှာသင့်လျော်ပေမဲ့အခြားသောပတ်ဝန်းကျင်တစ်ခုမှာရဲစရာမကောင်းဘဲညှိငွေ့စရာဖြစ်နေတတ်တယ်။ပတ်ဝန်းကျင်တစ်ခုရဲ့အလေးအထများအကျင့်စရိုက်များဝေါ်ဟာရများဟာကိုပြောတဲ့စကားဒါမှမဟုတ်ကိုယ့်ရဲ့အပြုမူတစ်ခုအတွက်အထောက်အကူဖြစ်ခြင်းဖြစ်ပေမဲ့တခြားပတ်ဝန်းကျင်မှာအထောက်အကူဖြစ်ခြင်းမှဖြစ်တတ်တယ်။ဒီနေရာမှာလူတော်တော်များများမှားတတ်ကြတယ်။တချို့လူတွေဟာတနေရာမှာသူတို့ပြောခဲ့တဲ့စကားကိုသဘောကျတာကိုတွေ့တာနဲ့နောက်တနေ့နေရာမှာလဲသဘောကျမှာပဲဆိုပြီးအဲ့ဒီစကားကိုထပ်ပြောတတ်ကြတယ်။ဒါပေမဲ့အချိန်မှားနေရာမှားပြီးပြောတဲ့အတွက်သူတို့စကားဟာရဲစရာနစ်လိုစရာမကောင်းပဲအနှံ့အယသာကင်းမဲ့နေတတ်တယ်။စော်ကားသလိုတောင်ဖြစ်နေတတ်သေးတယ်။ဒီလိုပြောတဲ့နေရာမှာလဲသူတို့ကရိုးရိုးပြောတာမဟုတ်ဘူး။ခမည်းတော်ကိုတိတ်ကောင်းတာတခုပြောပြရအောင်မယ်ဆိုတာမျိုးခမရတို့ကိုကဘာပေါ်မှာအကောင်းဆုံးအကြောင်းအရာတစ်ခုကိုပြောပြရအောင်မယ်ဆိုတာမျိုးနဲ့ဏိဒန်းချီတက်ကြတယ်။ဒီလိုလဲပြောလိုက်လေရောလူတွေကလည်းစိတ်ဝင်စားလာပြီးမျောတလင်းလင်းဖြစ်လာကြတယ်လေ။
ပြောလိုက်တော့ဘာမှမဟုတ်ဘူးအဲ့ဒီမှာတင်ပြောတဲ့လူဟာပေါ်တော်တော်ကြောင်တောင်တောင်လူအဖြစ်ထိုက်တန်စွာရောက်ရှိသွားတော့တာပဲအမျိုးသားဖြစ်စီအမျိုးသမီးဖြစ်စီလူတွေရဲ့ချစ်ခင်နှစ်သက်မှုမိတ်ဆွေခင်မင်မှုမျိုးကိုရယူခြင်းနဲ့ဆိုရင်သူတို့ရဲ့တိတာထင်ရှားတဲ့အကောင်းွက်တွေကိုလိုက်ရှာပါပြီးတော့သူတို့ရဲ့အားနည်းချက်ကိုလည်းလိုက်ရှာပါအဲ့ဒီလိုရှာပြီးရင်သူတို့ရဲ့အကောင်းွက်တွေကိုချီးမွမ်းပါသူတို့ရဲ့အားနည်းချက်တွေကိုပိုပြီးချင်းမွန်ပါလူတွေမှာတော်တဲ့အချက်တွေရှိကြတယ်ဒါမှမဟုတ်ရင်လေသူတို့ဘာသာသူတို့တော်တယ်လို့ထင်တဲ့အချက်တွေရှိကြတယ်သူတို့တကယ်တော်တဲ့အချက်တွေကိုချီးကျူးပြောဆိုတာကိုသဘောချသည့်အတိုင်းသူတို့တော်ကျင်တဲ့အချက်တွေနဲ့ပတ်သက်လို့ချီးကျူးပြောဆိုတာကိုပိုပြီးသဘောချပိုပြီးကျေနပ်လေးရှိကြတယ်အဲ့ဒီလိုအချက်မျိုးမှာသူတို့ကိုယ်တိုင်လည်းတော်သလားမတော်ဘူးလားဆိုတာဇဝေဇဝါဖြစ်နေတတ်ကြဥပမာအားဖြင့်သူခင်မာတယ်မကနောင်ခင်များအထိအတော်ဆုံးသောနိုင်ငံရေးသူခမိန်တဦးဖြစ်တဲ့ကာနေဒီရက်ချလျူဟာသူ့ကိုအကောင်းဆုံးကဗျာဆရာတယောက်လို့လဲလူတွေထင်စေခြင်းတဲ့ဘဝင်မြင့်မှုကလေးရှိတယ်။သူကနာမည်ကျော်ကဗျာဆရာကော်ရယ်လီရဲ့ကြော်ကြားမှုမျိုးကိုအားကျတယ်။ကော်ရယ်လီရဲ့ကဗျာစာအုပ်ကိုဝေဖန်တဲ့စောင်းပါးတစ်စောင်အရေးခိုင်းတယ်။ဒါကြောင့်မို့သူ့ကိုကျွမ်းကျင်စွာမြှောက်ပင့်သူများကဆိုရင်သူရဲ့နိုင်ငံရေးရာကျွမ်းကျင်မှုကိုသိပြောလို့မရှိကြဘူး။ဒါမှမဟုတ်ရင်လည်းစကားကြုံလောက်အဖြစ်ပဲထည့်ပြီးချင်းမွန်းကြ။ဒါပေမဲ့သူ့ကိုကဗျာဆရာကြီးတယောက်ဆိုတဲ့အမွှေးတိုင်ကိုထွန်းပေးလိုက်ကြတယ်။ဒီအမွှေးတိုင်ကအနတ်ဟာရက်ချလျူးကိုရင်မူးသွားစေနိုင်တယ်ဆိုတာသူတို့သိကြတာကိုထင်တဲ့အတိုင်းပဲသူတို့ကိုသဘောကျသွားတော့တာပေါ့။ဒါဘာဖြစ်လို့လဲ။ရက်ချလျူးဟာသူတစ်ဖက်မှာတော်တာကိုကောင်းကောင်းယုံကြည်သည့်တိုင်တဖက်မှာရှိတဲ့သူ့အရေးအချင်းကိုတိတ်ဆိတ်မချလို့ပဲလူတယောက်ပြောတဲ့စကားအထက်ကအနစ်သက်ဆုံးပြောလေပြောထားရှိတဲ့စကားကိုကြည့်လိုက်ချင်းဖြင့်အဲ့ဒီလူမှာဘယ်ကိစ္စမှာသူဂုံယူဝန့်ကျွမ်းလေးရှိတယ်လဲဆိုတာကိုအလွယ်နဲ့သိနိုင်တယ်ဘယ်သူပဲဖြစ်ဖြစ်ကိုတက်ကျွမ်းတယ်လို့ထင်တာကိုအများအားဖြင့်ပြောတတ်ကြတယ်မဟုတ်လားဒီတော့လူတယောက်ကမင်းကိုနစ်သက်စေခြင်းရင်အဲ့ဒီအချက်ကိုသွားထိလိုက်ပါချက်ကောင်းကိုမိပါလိမ့်မယ်ကွယ်လွန်သူနိုင်ရင်ဝင်ကြီးဆာရောဘတ်ဝါပူဟာအမှန်ကတော့တော်တော်အေးချင်းရှိတဲ့ပုံကိုကြီးတူပါဒီသဘောနဲ့ပြောရင်နည်းနည်းအမြောက်ကြိုက်တယ်လို့ပြောရမယ်သူ့ရဲ့အားနည်းချက်ကတော့ယဉ်ကျေးတိမ်မွေးတဲ့သူတူဖြစ်ပြီးတစ်ချိန်တည်းမှာပဲရဲရင်ပြီးယောက်ျားပီတာတဲ့လူတယောက်လို့အထင်ခံကျင်တဲ့စန္ဒပဲနှလုံးရည်ရောလက်ရုံးရည်ရောဆွဲဆောင်ရတဲ့သူလို့အထင်ခံကျင်တာပဲတကယ်တော့သူဟာယဉ်ကျေးတိမ်မွေးသည့်တိုင်ယောက်ျားပီတာရဲရင်သူတူးလို့တော့ပြောလို့မရဘူးသူနဲ့စကားပြောရင်အဲ့ဒီလိုရဲလဲရဲရင်ယဉ်လဲယဉ်ကျေးတဲ့ဆွဲဆောင်ရအရေးချင်းအကြောင်းကိုမကြာခဏကိုကဒါမျိုးကိုမတွေ့အောင်ဖန်တီးပေးတာမျိုးကိုလှုပ်ပေးတဲ့အသေးဖွဲကလေးတွေကိုဂယုစိုက်ပေးတာဟာအကြီးကြီးတွေကိုဂယုစိုက်ပေးတာထက်သူ့အတ္တကိုနှစ်သိမ့်မှုပေးနိုင်တယ်ဒါဆိုအသေးဖွဲကလေးတွေကိုကိုကကရုထားရင်သူတို့ကိုအဓိကထားပြီးကရုစိုက်တယ်အလေးထားတယ်လို့ထင်သွားတတ်ကြတယ်လောကကြီးတဲကိုဝင်ရင်မင်းသင်ရမယ့်အရာတွေအများကြီးကြံသေးတယ်ခုပြောတာတွေကပနာမပဲရှိသေးတယ်မင်းတို့လိုအရွယ်တုန်းကဖေဖေဒီလိုများတိခဲ့ရင်တိတ်ကောင်းမှာပဲလို့အောင်းမေးမိတယ်ခုတော့ဖေဖေမှာဓာတ်တွေတိအောင်53နှစ်တောင်တန်ဖိုးပေးခဲ့ရပြီအဲ့ဒီအကျိုးမြတ်တွေကိုမင်းအလွယ်တကူရိတ်သိမ်းနိုင်တဲ့အတွက်ဖေဖေမဲ့အပေါ်မှာဘာမှမနာလို့တူရှည်မရှိပါဘူးအားလုံးကိုကျေးဇူးတင်ပါတယ်